မင်္ဂလာပါရှင်ဧပြီလ၂ရက်အင်္ဂါနေ့ရက်ဒီမှာဖော်ပြသတင်းဝါကူတင်ဆက်ပြီးတော့မှာဖြစ်ပါတယ်ပထမဆုံးအတင်ဆက်ပေးမှာကတော့ရှုခရိနဲ့ဂါဇာမှာဖြစ်ပွားနေတဲ့ပြည်ပခါတွေကိုနျူကလ িয়ার တိုက်ခိုက်မှုနဲ့ဖြစ်ရှင်မှုတောင်းဆိုလိုက်တဲ့လူသတင်းများကဖော်ပြထားပါတယ်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီအတွက်ကျွန်တော်တို့တဆင့်လေးတောင်မှမတုံ့တင်တော့ပါဘူးနာဂါဆာကီနဲ့ဟီရိုရှိမားတို့မှာလို့ဖြစ်တဲ့နေ ဒါကိုမြန်မာစစ်တမ်းမဲလုပ်ပြီးအဆုံးသတ်လိုက်ပါတော့ယူကရိန်းမှာလည်းအလားတူလုပ်တင်နေပြီးပူတင်ကိုအများဆုံးအနိုင်ယူလိုက်ပါလူသားချင်းစာနာမှုအတွက်ယူကရိန်းမှာကျွန်တော်တို့ရှမ်မွေရှစ်ဆယ်ရာခိုင်နှုန်းကိုတုံ့ဆွဲမဲ့အစားရုရှားတပ်တွေကိုမောင်းထုတ်ဖို့အတွက်ပဲရှားနှုန်းပြီးတုံ့တင်ပါတယ်ပန်းနိုင်ကိုရောက်ချင်နေဆိုရင်မဟုတ်လို့သူကပြောဆိုခဲ့ကြောင်းသတင်းများကဖော်ပြထားတဲ့လူသိရပါတယ
ဒီယုံမြန်မာနယ်စပ်ကြီးစေတုံးစေလေးကျဲမှုများကိုဧပြီလ9ရက်နေ့ရှင်းနိုင်မှာဧပြီလ9ရက်နေ့ချောင်းနိုင်အထိပြုလုပ်မှဖြစ်ကြောင်း ထမန်တင်ဆက်ပြီးမှာကတော့အမေရိကန်သမ္မတစီးနင်းတော်လေယာဉ်ပေါ်မှပစ္စည်းများကိုခိုးယူခြင်းမပြုရန်သတင်းထောက်များကိုအင်ဖြူတော်3ပေးတဲ့သတင်းဖြစ်ပါတယ်။အမေရိကန်သမ္မတစီးနင်းတဲ့Air Force 1လေယာဉ်မော်တွင်လိုက်ပါသတင်းယူကြတဲ့သတင်းထောက်များနဲ့အခြားသူများကလကောင်းလေယာဉ်မော်ရှိအုံဆောင်ပစ္စည်းများကိုခိုးယူကြတဲ့ကိစ္စအားစုံစမ်းစစ်ဆေးနေတဲ့ဆိုတဲ့သတင်းဟာမက်ရှလ 31ရက်ကဝါရှင်တန်မှာထွက်ပေါ်လာခဲ့တယ်လို့ပိုလစ်တီကိုသတင်းဌာနကဖော်ပြခဲ့ပါတယ်။သတင်းနောက်တွင်အခြားသူတွေဟာစာထွက်ထားတဲ့ဝီစကီဖန်ခွက်တွေကနေဝိုင်ဖန်ခွက်တွေအထိ မြမစပအုံမွေကြီးတွေကတခြားသတ္တဝါတွေကိုဖန်ဆီးဆောက်တာများနေလို့အကောင်ငယ်လေးတွေပျောက်ကွယ်လာပြီးသဘောအခရာစနစ်ပျက်စီးလာတာကိုတွေ့ရတယ်လို့ဆိုပါတယ်။အဲ့ဒီမြမစပအုံမွေကြီးတွေကိုတားဆီးဖို့မွေဖမ်းသူတွေကိုငှားရမ်းအသုံးပြုနေရကြောင်းသိရပါတယ်။မွေဖမ်းအေဂရီလို့နာမည်ကျော်သူ MBC ဟာနိုင်စဉ်ဖန်ဆီးရမယ့်မွေကြီးတွေကြောင့်ဝင်ငွေကောင်းနေလို့လည်းသတင်းများကဖော်ပြထားကြောင်းသိရပါတယ်ရှင်။ကျွန်တော်ရှင်ကိုမီဒီယာကနေအရှေ့လေပိုင်းဒေသအစ်စွေးနယ်ဟာမတ်စထရိတ်တိုက်ပွဲသတင်းများပါဝင်နိုင်ငံတကာရဲ့ထူးခြားပြည်စင်များကိုအခြေတပင်းဤသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ရှင်။